Okay, TBH Labs နေကြိုဆိုပါရစေဒီနေ့တော့ကျွန်တော်တို့ OPPO ရဲ့ mid range ထဲကမှာ OPPO A76 ကို showcase လုပ်ပေးမယ်ဆိုတော့ unboxing လုပ်ရင်းနဲ့စကားလေးဆက်ပြောချတာပေါ့သူက A76 ဆိုတဲ့အတိုင်း A series မှာသူကအမြင့်ဘက်ကိုရောက်တယ်သူက Reno နဲ့နည်းနည်းပုံနှီးစက်တဲ့အပိုင်းပေါ့အရင်ကလိုမျိုး A series ဖြစ်လို့ entry level ဆိုပြီးတော့တန်းပြီးတော့သတ်မှတ်လို့မရအောင်ဒီကောင်ကအသာချက်အားနည်းချက်လေးနည်းနည်းပြည့်နေတဲ့ကောင်ပြောမယ်ဆို unique ဖြစ်တယ်ပေါ့နော်ဒီဖုန်းကိုကြိုက်တဲ့သူကလည်းတော်တော်ကြိုက်လိမ့်မယ်မကြိုက်တဲ့သူကလည်းထဲ့ကိုစဉ်းစားမှာမဟုတ်ဆိုတော့ okay အကောင်းလေးတွေစပြောအောင်ပထမဆုံးသူ့အားသာချက်ကဒီဇိုင်းပါသူ့ရဲ့ဒီဇိုင်းက OPPO အရင်ကမရင်းနှီးတဲ့သူဆိုလို့ရှိရင် entry series လို့ထင်မှာမဟုတ်အရင် A series တွေမှာမတွေ့ရတဲ့အနောက်ဘက်က gradient လေးတွေရှေ့ဘက်က infinity O display တွေပြီးတော့ဘေးပေါင်က table edge လောက်ထားပြီးတော့အနောက်ဘက်ထဲကိုကွေးပြီးတော့ဝင်သွားတာလေးတွေအဲ့ဒါလေးတွေကအရင်တော့ A series တွေမှာတလောက်ကောင်းကောင်းမလုပ်ပေးခဲ့ဘူးသူ back cover မှာ matte finish ဆိုတော့ဖုန်းကိုခဏခဏတန်ရှင်းရေးလုပ်နေကြမလို့ဘူးအမြဲတမ်းတနက်ရှင်းရှင်းလေးဖြစ်နေမယ်အရာအနေနဲ့မှာကျွန်တော်လက်ထဲမှာအခုကင်ထားတဲ့ကောင်ကအပြာရောင်ပေါ့နော်အမဲရောင်လေးရမယ်သူတို့ကနာမည်ကို glowing black glowing blue ဆိုပြီးတော့ပေးထားတယ်နာမည်နဲ့တော့လိုက်တယ်သူကနေအောင်အောက်ထဲမှာကြည့်လိုက်မယ်ဆိုလို့ရှိရင်အဲ့လို sparkle ဖြစ်နေတဲ့ဟာလေးတွေလည်းပါတယ်ပြီးတော့gradient လေးပေါ့နော်အပြာနဲ့ခရမ်းနဲ့အဝါနဲ့အဲ့လိုမျိုး gradient လေးပြေးနေတာတော်တော်လေး set up ဖြစ်တယ်ပြီးတော့သူ့မှာ IPX4 water နဲ့ IP5X dust resistant ပါတယ်နည်းနည်းထူးဆန်းတယ် A series လို့ဖုန်းမျိုးမှာဘယ်သူကမှတော့ IP rating မှာပါပဲထားလိုက်လဲစိတ်ကောက်မဲ့သူမရှိဘူးအားနေပြန်စဉ်းစားကြည့်ရင် IP certified မဟုတ်ဘူးသူက IP rating မဟုတ်ဘူး IPX4 နဲ့ IP5X test တွေကိုအောင်တယ်လို့ပြောချင်တာဆိုလိုချင်တာကဗျာ IP54 water resistant ရှိတဲ့ဖုန်းတစ်လုံးနဲ့ခံနိုင်ရည်တူတယ်ဒါပေမဲ့ certification တော့မရထားဘူးเนาะနည်းနည်းလေးဈေးသက်သာသွားအောင်လို့သူတို့ certification မယူထားဘူးပေါ့အကြမ်းပြောရင်ဗျာရေတော့သွားမစိမ့်နဲ့ဒါပေမဲ့ရေးစင်တာရေဆိုတာလောက်ကိုခံနိုင်တယ် fingerprint ကတော့ဒီနှစ် mid range ရဲ့ထုံးစံတိုင်းပဲဘေးမှာ side mounted သူ့ရဲ့ထားတဲ့နေရာလေးရော speed အရာရော accuracy အရာရောအဆင်ပြေတယ်ပြောစရာမရှိဘူး9000 mAh ပါသည့်တိုင်ပေါ့နော်ဒီဖုန်းကအရန်လေးမနေဘူး189 gram ပဲရှိတယ်ဆိုတော့ဖုန်းကကင်ရတာလက်ထဲမှာတက်တောင့်တက်တာရှိတယ်အရသာရှိတယ်ဒီ9000 mAh ကိုအားသွင်းမှုကြတော့ SuperVOOC 33W adapter ပါတယ် type C ပဲတော့ 33W ဆိုတာနေတခြားဖုန်းတွေရဲ့ 33W နဲ့တော့တွားပြီးတော့ဒဲမရှင်စေချင်ဘူးပေါ့နော်ဒီ OPPO ရဲ့ VOOC charge technology ပေါ့ဒီဖုန်းမှာဆိုလို့ရှိရင် SuperVOOC ကသူများနဲ့မတူဘူးသူက voltage ကိုမြင့်ပြီးတော့ wattage များအောင်လုပ်တာမဟုတ်ဘူး current ကိုမြင့်တာဆိုတော့ voltage ကိုမြင့်လိုက်ရင်ဖြစ်တတ်တဲ့ပြဿနာတွေပေါ့နော်ဥပမာအပူများလာတဲ့ကိစ္စတွေပါတယ်အဲ့ဒါတွေမဖြစ်တော့ဘူးပြီးတော့သူကအားသွင်းနေရင်းနဲ့ဖုန်းကိုဆက်သုံးလို့ရှိရင်ဒီ VOOC မဟုတ်တဲ့တခြားသော fast charging technology တချို့ကသူက fast charging ဆက်မဖြစ်တော့ဘူးဖုန်းကိုမသုံးမင်းနဲ့ဒီတိုင်း standby ပေါ့နော်ပိတ်ထားပြီးတော့သွင်းတော့မှသူက fast charging အပြည့်အဝလုပ်မယ်ဒီကောင်ကကျတော့ဖုန်းကိုသုံးနေရင်းနဲ့သွင်းလေ 100% အမြဲတမ်းအချိန်တိုင်းအပြည့်လုပ်တယ်လွယ်လွယ်ပြောရရင်ဗျာတခြားသော fast charging technology တွေပိုကောင်းတဲ့နည်းပညာအစောကလေးကတော့ OPPO မှာရှိပြီးသားအခုမှ A series ကိုဆင်းလာတာပေါ့နော်အခုလိုမျိုးမီးခဏခဏပြတ်နေတဲ့အနေအထားနဲ့ဆိုတော့အဆင်ပြေတယ်လို့ပြောရမှာပေါ့နော် YouTube ကို22နာရီကျော်စက်တိုက်ကြည့်လို့ရတယ်အားသွင်းရင်လည်းတဝက်ကြော်ပြေးဖို့ကိုနိုင်ဝက်အပြည့်ပြေးဖို့ကိုတနာရီအဲ့ဒီဝင်းကျင်လေးပဲကြာမယ်9000 mAh ကိုဆိုတော့ဒါတော်တော်ကောင်းတယ်လို့ပြောရမှာပေါ့နော် display မှာကျတော့သူကအားသာချက်လေးတွေရှိသလိုအားနည်းချက်လေးတွေလည်းရှိတယ်အားသာချက်ကတော့အရင် A series တွေလို့မဟုတ်တော့ဘဲနဲ့သူက punch hole display လေးနဲ့ဖြစ်သွားတယ်90Hz ဖြစ်သွားတယ်အားနည်းချက်အနေနဲ့က 720p display ဖြစ်သွားတယ်ဒီနေရာမှာဒီဖုန်းနဲ့ဒီဈေးကို 720p plus ပဲပါတယ်ဘာညာပေါ့နော်ဟို completion တက်လို့ရတယ်ဒါပေမဲ့ဒီဈေးမှာတခြား brand ကမှပါတာလေးတွေလည်းထည့်ပေးထားတယ်ဆိုတော့ကိုယ့်ဘာသာကိုဆုံးဖြတ်ပေါ့နော် display size က 6.56 inches ဆိုတော့သေးတော့မသေးလောက်ဘူးဆိုတော့ 720p plus display မှာ pixelation လေးတွေရှိမယ် brightness ကတော့ပုံမှန်ပဲ480 nits sustain 600 nits peak brightness ရမယ် camera မိုင်းကတော့ဒီ OPPO A76 ကတိတ်ပြီးတော့အားမဆိုင်ထားဘူးအနောက်ဘက်မှာ30 megapixel f2.2 ရဲ့ depth camera ရဲ့ရှေ့ဘက်မှာ8 megapixel f2.0 ရဲ့ပါမယ်ဆိုတော့ sample photo လေးတွေချက်ကြည့်ပေါ့နောက်တစ်ပိုင်းက SoC နဲ့ performance ဒီနေရာမှာတော့သူက short ထားတဲ့ဘက်မှာမပါဘူး Snapdragon 680 ပါတယ်ဆိုတော့လူတော့တိုးတယ်အရင်တော့က OPPO mid range တွေ A series တွေဆိုလို့ရှိရင် SoC မှာသူများထက်နှိမ့်လေးရှိတယ်ဒီနှစ်မှာတော့အဲ့လိုမဟုတ်တော့ဘူးအရင်ကျန်းတဲ့ SoC တော့မဟုတ်ဘူးဆိုပေမဲ့ဒီ mid range level ထဲမှာသူရဲ့6 nanometer Snapdragon 680ဆိုတာမဆိုးဘူးတော်တော်ကောင်းတယ်ဆိုတဲ့အထဲမှာပါတယ်ဒီဈေးမှာပေါ့ game တွေပါတယ်ဆော့မယ်ဆိုလို့ရှိရင်လည်းသူက 720p plus display နဲ့ဆိုတော့
အရင် demanding မဖြစ်တော့ဘူး frame rate ကောင်းကောင်းထွက်မယ်ပေါ့ဗျာမြန်မာနိုင်ငံကိုသူက version တစ်မျိုးလေးနဲ့ပဲဝင်မယ်6128GB version ဈေးက4,900,900ကျတယ်ဆိုတော့ကျွန်တော်ဗီဒီယိုစမှပြောထားသလိုမျိုးပဲဒီဖုန်းကအားသာချက်တွေထင်းနေသလိုအားနည်းချက်တွေကလည်းရှင်းတယ်ဆိုတော့ကျွန်တော်တို့ဒီ approach ကိုသဘောကျတယ်ရွေးရမယ့်သူအတွက်ပို့ပြီးတော့လွယ်သွားစေတယ်ဘယ်သူတွေအတွက်တင့်တော်တယ်ဘယ်သူတွေအတွက်မတင့်တော်ဘူးဆိုတာကျွန်တော်ပြောနေကြတာမလိုတော့ဘူးလို့ထင်ပါတယ် Okay ဆိုတော့ခင်ဗျားတို့ရောဒီ OPPO A76 ကိုဘယ်လိုသဘောရလဲသုံးနေတဲ့သူတွေရှိရဆိုလို့ရှိရင်လည်းခင်ဗျားတို့ရဲ့အတွေ့အကြုံလေးတွေ experience လေးတွေသုံးရတာဘယ်လိုနေတယ်အောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိနှိုင်းသွားလို့ရပါတယ် Okay နောက်နေ့မှတွေ့တော့ပေါ့